limit သင်ခန်းစာဒုတိယပိုင်းမှာဒီကတော့ theorem ပဲသွားရအောင် theorem 1 theorem ကဘာပြောတာလဲဆိုတော့ function တစ်ခုရဲ့ u of h ရဲ့ v of h ရဲ့ u of h ရဲ့ပေါ့နော်ပေါင်းလက်ရဲ့ limit တန်ဖိုးဟာ function တစ်ခုစီရဲ့ limit တန်ဖိုးနှစ်ခုပေါင်းလက်နဲ့တူပါတယ်လို့ပြောချင်တာပါအဲ့တော့ limit h က a ကိုချင်းကပ်သွားတဲ့အချိန်မှာv of h plus limit h က a ကိုချင်းကပ်သွားတဲ့အချိန်မှာ u of h နဲ့တူပါတယ်ဒါက theorem 1ပါ theorem 2ကတော့ function နှစ်ခုရဲ့မြောက်လက်ရဲ့ limit တန်ဖိုးဟာ f of h ရဲ့ g of h ရဲ့မြောက်လက်ရဲ့ limit တန်ဖိုးဟာ function တစ်ခုစီရဲ့ limit တန်ဖိုးနှစ်ခုမြောက်လက်နဲ့တူပါတယ်ဒီမှာဆိုရင် f of h ပေါ့နော်မြောက်theorem 3ကကြတော့ဘာပြောလဲဆိုတော့ function တစ်ခုရဲ့စားလက် limit တန်ဖိုးဟာ function တစ်ခုစီရဲ့ limit တန်ဖိုးနှစ်ခုစားလက်နဲ့တူပါတယ် limit h က a ကိုချင်းကပ်သွားတဲ့အချိန်မှာ u of h ပိုင်း v of h ကအဲ့ဒါဘာနဲ့တူလဲဆိုတော့ limit h က a ကိုချင်းကပ်သွားတဲ့အချိန်မှာ u of h ပိုင်း limit h က a ကိုချင်းကပ်သွားတဲ့အချိန်မှာ v of h ပေါ့နော်ဒီနေရာမှာတော့ v of h က equal to 0ပေါ့နော်0နဲ့မတူပါဘူး limit နဲ့ပတ်သက်လို့ရှိရင် right hand limit RHG right hand limit and left hand limit ဆိုတာရှိပါသေးတယ်ဒါဘာကိုပြောရလဲဆိုတော့ right limit နဲ့ left limit ပေါ့နော် well limit နဲ့ ja limit ပေါ့ဥပမာဖြစ်ဆိုလို့ရှိရင် limit h က a ကိုချင်းကပ်လာတယ်ဒါပေမဲ့အပေါင်းဘက်ကချင်းကပ်လာတယ် f of h l ဒါဘာကိုပြောရလဲဆိုတော့ h က a ထက်အနည်းငယ်ကြီးတယ်လို့ပြောချင်တာเนาะ h က a ကိုချင်းကပ်လာတဲ့အချိန်မှာအပေါင်းဘက်ကနေချင်းကပ်လာတာအဲ့တော့เนาะဒါ ja limit ပေါ့ limit h က a ကိုဒါကအနှုတ်ဘက်ကချင်းကပ်လာတော့ well limit နဲ့ ja limit ပေါ့များသောအားဖြင့် well limit နဲ့ ja limit တန်ဖိုးတွေကတူမှာတော့မဟုတ်ပုံမှန်ကြည့်မယ်ဆိုလို့ရှိရင်e ဆိုရင်ဒါကညာဘက်ကချင်းကပ်လာတာပေါ့နော်ဒါကဘယ်ဘက်ကချင်းကပ်လာတာပေါ့ဒါပါပဲဒီကတော့ continuous and discontinuous ပေါ့ continuous ဆိုတော့ဘာကိုပြောရလဲဆိုတော့အဆက်မပြတ်ဖြစ်ခြင်းကိုပြောတာပါเนาะအဲ့တော့ function တစ်ခုကအဆက်ပြတ်လားမပြတ်လားကျွန်တော်တို့သိချင်လေ့လာလို့ရပါတယ်ဥပမာပြ f of h ဆိုတဲ့ function တစ်ခုရှိတယ်ဆိုပါစို့เนาะ h က a အမှတ်၌တန်ဖိုးရှိလားမရှိလားဆိုတာကျွန်တော် f of a ရဲ့တန်ဖိုးကိုကျွန်တော်တို့ကြည့်လို့ရပါတယ် f of a ရဲ့တန်ဖိုးကိုကြည့်လို့ရပါတယ်တကယ်မို့ f of a ရဲ့တန်ဖိုးကဒီရှိမယ်ပြီးတဲ့ခါကျတော့ကင်းရင် h က a ကိုချင်းကပ်သွားတဲ့အခါ f of a ရဲ့တန်ဖိုးကလည်းရှိမယ်ရှိတဲ့အပြင်ကိုဒီရရတဲ့တန်ဖိုးနဲ့ဒီရရတဲ့ limit တန်ဖိုး f of a နဲ့ h က a ကိုချင်းကပ်သွားတဲ့အချိန် function ရဲ့ limit တန်ဖိုးကတူမယ်1 2 3เนาะဒါဆိုရင်ဒီ function ကိုအဆက်မပြတ်လို့ပြောပါတယ်เนาะfunction a ရဲ့တန်ဖိုးရှိမယ်နောက်တော့ function a ရဲ့ limit တန်ဖိုးရှိမယ်ပြီးတော့ဒီနှစ်ခုတူမယ်ဆိုလို့ရှိရင်ဒီ function ကို continuous အဆက်မပြတ်လို့ပြောလို့ရပါတယ်အဆက်မပြတ်ဆိုတဲ့အခါကျတော့เนาะ b ပေါ့เนาะဒါ continuous ပေါ့เนาะအဆက်မပြတ်လို့ပြောတာပေါ့အဲ့တော့တွက်ကြည့်တွက်ကြည့်မယ်ဆိုလို့ရှိရင်ဥပမာဖြစ်ဆိုလို့ရှိရင်function f of h ပေါ့နော် function f of h က h cube plus 2a square plus 3ဒါဆိုရင်ဒီ function က h က3အမှတ်မှာအဆက်ပြတ်မပြတ်စုံစမ်းရမယ်ဒါဆိုရင်ကျွန်တော်တို့ f of 3ကိုထည့်တွက်ကြည့်လိုက်မယ်ဆိုလို့ရှိရင်27 plus 18 plus 3
ဒါဆိုရင်ဘယ်လောက်ရမလဲဆိုတော့48ကျန် limit h က3ကိုချင်းကပ်သွားတဲ့အချိန်မှာ f of h ကလည်း48ပဲရတာမလို့ဒီ function က continuous အဆက်မပြတ်ဖြစ်ပါတယ်နောက်တစ်ချက်အနေနဲ့သိဖို့ကတော့ function တစ်ခုကเนาะဒီအမှတ်တစ်ခုမှာအဆက်မပြတ်ဖြစ်ဖို့အတွက် well limit နဲ့ ya limit တန်ဖိုးလည်းတူရပါလိမ့်မယ်ဥမာဖြစ်ဆိုရင် well limit နဲ့ ya limit တန်ဖိုးမတူတဲ့ကောင်တွေလည်းရှိပါတယ်ဥမာဖြစ်နူနာပြမယ်ဆိုလို့ရှိရင် limit h က0ကိုချင်းကပ်သွားတဲ့အချိန်မှာ square root of h ပေါ့နော်ဒီကိစ္စမှာဆိုလို့ရှိရင် plus ဘက်ကလာတဲ့ကောင်နဲ့ minus ဘက်ကလာတဲ့ကောင်နဲ့ညီမှာမဟုတ်ပါဘူး minus ဘက်ကလာတဲ့ကောင်ဆိုရင်အတိတ်ပဲဖော်လို့မရအောင်ညီမှာမဟုတ်တော့မဟုတ်တိကျအောင်မရှိဘူးအတိတ်ပဲမဖော်နိုင်ဘူးတော့ဒါအတိတ်ပဲမဖော်နိုင်အဲ့ခါကျတော့ well limit နဲ့ ya limit တန်ဖို့မတူဘူးဒါဆိုရင်အဆက်မပြတ်တည်ရှိဖို့အတွက်ဒီလိုအချက်ကိုလည်းပြည့်စုံမှာမဟုတ်ပါဘူးအဲ့တော့အဆက်မပြတ်တည်ရှိဖို့အတွက်ဒီကောင်လည်းတူဖို့လိုပါတယ်